Liz အာလူကြော်ဒီဘာလို့ဒီလောက်ဈေးသက်သာနေရတာလဲစီမကောင်းလို့လားအာလူပုတ်တီတုံးလို့လားမဟုတ်ပါဘူးသူတို့ရဲ့အောင်မြင်မှုကအာလူစိုက်ပျိုးတဲ့အစင်ကတွေကစားတာပါ Liz ကပြင်ပပေါက်စီနဲ့ဝယ်ရတဲ့အာလူတွေကိုအာမကိုပဲကိုပိုင်မျိုးစိတ်ကိုပိုင်စံနှုန်းတွေနဲ့စိုက်ပျိုးတာကြောင့်ကုန်ချမ်းစရိတ်ကိုအများကြီးချော့ချနိုင်ပါတယ်ဈေးရုံကိုအာလူတွေရောက်လာတဲ့အခါပထမဆုံးအဆင့်ကစေးကြော်တာမဟုတ်ပဲအရေးအသွေးစစ်ဆေးတာပါစံချိန်မမီတဲ့အာလူတွေကိုချက်ချင်းဖယ်ထုတ်ပြီးမှအဆင့်ဆင့်စေးချိုးလွယ်ဆက်ထည့်ပါတယ်အဲ့ဒီနောက်မှာတော့အခွန်လွှာဆက်တွေနဲ့တန့်စင်ပါတယ်ပြီးရင်တော့အာလူရဲ့အတွင်းပိုင်းမှာချိုးယွင်းချက်ရှိမရှိကို X-ray ဆက်တွေနဲ့ထပ်စစ်တာကြောင့်ဘာအပြစ်နာစာမှာပါမတော့ပါဘူးအရင်ကြီးနေတဲ့အာလူတွေကိုတော့အလူသမားတယောက်ကတစ်ချက်ပဲပြီးဖြတ်ပေးရပြီးကျန်တာတွေကတော့ဆက်ထဲတန်းရောက်သွားတာပါတကယ်တော့ဈေးသက်သာရရဲ့အဓိကလျှို့ဝှက်ချက်ကအာလူကြောင့်တင်းမဟုတ်ပဲစက်ရံတရားတွေကြောင့်ပါဒီထုတ်လုပ်ရေးလိုင်းမှာလူအင်အားအနည်းငယ်ပဲလိုပါတယ်အာလူရဲ့အထူအပါးကိုစက်နဲ့ပဲထိန်းချုပ်တာဖြစ်လို့အချက်တိုင်းကတပုံစံနဲ့ထွက်လာပါတယ်လိုင်းတော်အာလူကြော်တွေကိုလည်းပုံစံခွက်တွေလည်းညှစ်ထုတ်ပြီးပြုလုပ်တာပါစီရဲ့အပူချိန်နဲ့ကြော်တဲ့ကြာချိန်တွေကိုလည်းအလိုလျော့စနစ်နဲ့လှုပ်ဆောင်တာကြောင့်လူရဲ့အတွေ့အကြုံမလို့တလို့အမှားရွေးလည်းမရှိသလောက်ပါပဲအာလူတွေကြော်ပြီးတာနဲ့အနက်အရတာနေတဲ့စက်ထဲတန်းရောက်ပြီးအလိုလျော့ချိန်တွေ့တာထုတ်ပိုးတာနဲ့ပိတ်တာတွေကိုလှုပ်ဆောင်ပါတယ်ဒီနေရာမှာလူတွေကအာလူကြော်လုံနေတာမဟုတ်ပဲစက်တွေလုံနေတာကိုထိုင်ကြည့်နေရမှာပဲဒါကြောင့် Liz အာလူကြော်ဒီဈေးသက်သာတာဟာပစ္စည်းညံ့နိုင်ကြောင်းမဟုတ်ပဲအာလူကုန်ကြစရိတ်နေတာလူအင်အားသုံးစွဲမှုအနည်းဆုံးဖြစ်တာနဲ့ထုတ်လုပ်မှုစွမ်းအားကိုအမြင့်ဆုံးတင်ထိုင်းနိုင်လို့ဖြစ်ပါတယ်တင်စားနေတဲ့အာလူကြော်ဟာလီလွင့်မှုရှိတဲ့လောက်ဖြစ်တဲ့စက်မှုလုပ်ငန်းသုံးထုတ်လုပ်မှုလိုင်းကျူးတစ်ခုရဲ့ရလဒ်ပဲဖြစ်ပါတယ်